မင်္ဂလာပါရှင်။ DPP ရုပ်မြင့်သံကြားရဲ့နောက်ဆုံးရသတင်းလေးကိုစူးစီးတင်ဆက်ပေးပါတော့မယ်ရှင်။သကိုင်းတိုင်းကတာမြို့နယ်မိုတာလေးရွာမှာနိုဝင်ဘာလ10ရက်နေ့နေ့လယ်ပိုင်းကတိတခန့် PDF နဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားရမှာရွာတွင်လက်နက်ကြီးကြီးကြားရောက်ပြီးကလေးငယ်တဦးတန်ရာရကနေအိမ်လေးလုံးမိလောင်ခဲ့ပါတယ်။ဝဲကြီးကျင်းရွာဘက်ကထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်နဲ့ကချင်လူမျိုးရေးတပ်မတော် KIA နဲ့ပြသခံပြည်သူ့ကာကွယ်ရေးတပ်တို့တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီကရန်တမ်းပစ်ခတ်တဲ့အတွက်မိုတာလေးရွာတွင်လက်နက်ကြီးကျရောက်ခဲ့ကနေအိမ်လေးလုံးမိလောင်ဆုံးရှုံးပြီးကလေးငယ်တဦးတန်ရာရခဲ့ကြောင်းပြသခံတဦးကပြောပါရယ်မိုတာလေးဘက်ကတက်လာတဲ့စစ်တပ်နဲ့ KIA PDF တွေတိုက်ပွဲဖြစ်ကြပြီးစစ်တပ်ကလမ်းပစ်တာမိုတာရွာထဲလက်နက်ကြီးကြီးတွေကျပြီးအိမ်လေးလုံးတော့ပျက်စီးသွားကြောင်းကြည်ရန်စထိမှန်ပြီးကလေးတဦးလဲကောင်းမှဒဏ်ရာရတဲ့အပြင်မိချုပ်ခံရတဲ့အိမ်တွေလည်းရှိကြောင်းဒေသခံတဦးကပြောပါရယ်။နောက်ကျောက်ဒေသခံပြည်သူတွေဟာနိဆက်ရာဆွေမျိုးတွေအိမ်နဲ့အခြားကျေးရွာတွေကိုထွက်ပြေးတိမ်းရှောင်နေကြရကြောင်းလဲဒေသခံတွေစီကနေသိရပါရယ်။တိုက်ပွဲဖြစ်ပွားတာနဲ့ပတ်သက်ပြီးနှစ်ဖက်အကြဆုံးထိခိုက်စင်းကိုတော့တိတိကျကျမသိရသေးဘူးလို့လဲသိရပါရယ်ရှင်။အနောက်မြောက်တိုင်းစစ်ဒေသထဲကရောဒေသဒပရင်ပလဲကောလင်းကျွန်းလှမြို့နယ်တွေမှာစစ်ကောင်စီကတပ်သားအင်အားတုံးမြင့်နေရာချတာတွေစက်တိုက်ပြုလုပ်နေပါတယ်စစ်ကောင်စီကဒပရင်မြို့နယ်အင်ပုတ်ကျေးရွာမှာရဟယင်တွေနဲ့စစ်သားအင်အားတရာနီးပါးထပ်တိုးချထားပြီးနေမြေထိန်းချုပ်ဖို့ကြိုးစားနေပါတယ်ဒီသတင်းကိုသုတချန်သာပေးပို့ထားပါတယ်ရှင်နောက်မြောက်တိုင်းစစ်ဒေသတွေကမကွေးတိုင်းရုံးနယ်မှာနိုဝင်ဘာ10ရက်နေ့မနက်ပိုင်းအထိတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးအင်အား100နီးပါးရှိတဲ့စစ်ကောင်စီလမ်းကြောင်းဟာကံကောင်မြို့နယ်တဖြည်းဖြည်းနီးကပ်လာပြီလို့ရောဒေသပြည်သူ့ကာကွယ်ရေးတပ် YGF ကောင်းဆောင်တယောက်ကပြောပါရယ်နိုဝင်ဘာ9ရက်နေ့ကကလေးမြို့နယ်ကနေကံကောင်မြို့နယ်ဘက်ကိုစစ်ကောင်စီကစစ်ကားအစီး30ကျော်စစ်သားအင်အား100ကျော်နဲ့စစ်ကြောင်းစထိုးခဲ့တာပါစစ်ကောင်စီလမ်းကြောင်းကိုရောဒေသပြည်သူ့ကာကွယ်ရေးတပ် YGF ကကံရွာတားနီးမှာမနက်9နာရီခွဲအချိန်လောက်ကတချိန်ကျောက်ကူတော်ရတောင်ပတ်နေရာမှာမနက်7နာရီအချိန်လောက်ကတချိန်စုစုပေါင်း2ချိန်မိုင်းခွဲတိုက်ခိုက်ခဲ့တာကြောင့်စစ်သား10ယောက်သေဆုံးပြီး15ယောက်ကျော်ပြင်းထန်ဒဏ်ရာရသွားတယ်လို့ YDF ကထုတ်ပြန်ထားပါတယ်။နိုဝင်ဘာ10ရက်နေ့မနက်ပိုင်းမှာလည်း YDF ကကြားပြတ်တိုက်ခိုက်တာတွေဇက်တိုက်ပြုလုပ်နေပေမဲ့စစ်ကောင်စီကကံကောင်မြို့စီဆက်လက်တိုးဝင်နေတာဖြစ်ပါတယ်။ရန်ကုန်လားဦးမီလာကြီးပေါ့အခါလန်ကွယ်နဲ့ဒီကလေးလမ်းပေါ့နော်အခါလန်ကွယ်နဲ့ကတ်လာပြီပေါ့ဟုတ်ကဲ့ဗျာမနေ့ကလမ်းကြောင်းတိုင်းပဲဒါမနေ့ကသူတို့စီဆက်မတူညမနဲ့မှာစတူးတာဟိုဒါကျွန်တော်ကလေးတွေနဲ့အခုဖြစ်တွေ့ဖြစ်နေတယ်ပေါ့အနောက်မြောက်တိုင်းစစ်ဌာနချုပ်မုံရွာနဲ့မိထလာမြို့တွေမှာစစ်သားအင်အားထပ်မံစုဆောင်းနေပြီးအနောက်ရထားစစ်စင်ရေးကိုဖိဖိစီစီဆောင်ရွက်လာတာတွေ့ရတယ်လို့ရောဒေသပြည်သူ့ကာကွယ်ရေးတပ် YGF ခေါင်းဆောင်တယောက်ကပြောပါတယ်။စကိုင်းတိုင်းဒီပရင်ပလဲကောလင်ကျွန်းလှမြို့နယ်တွေမှာစစ်ကောင်စီလမ်းကြောင်းတွေကိုဒေသခံ PDF တွေကကြားဖြတ်တိုက်ခိုက်တာတွေဇက်တိုက်ပြုလုပ်နေတယ်လို့စစ်ကောင်စီကလည်းလေကြောင်းကိုပါအုံမြူတိုက်ခိုက်တာတွေလွင်အားထပ်တိုးချထားတာတွေပြုလုပ်နေပါတယ်။ဒီပင်းမြို့နယ်အင်ပုတ်ကျေးရွာမှာနိုဝင်ဘာ10ရက်နေ့မွန်းလွဲပိုင်းကစစ်သားအင်အား100နီးပါးကိုရဟယင်3စီးနဲ့နေရာချပြီးနေမင်းထိန်းချုပ်ဖို့စစ်ကောင်စီကကြိုးစားနေပါတယ်။အောက်တိုဘာ9ရက်နေ့ကလည်းအဲ့လိုရဟယင်3စီးနဲ့တကြိုးအဲ့လိုပုံစံမျိုးပဲအခုပုံစံမျိုးပဲတချိန်လာခဲ့တယ်ကြ။အဲ့ဒီတော့ကျွန်တော်တို့တွေအချိန်ကြီးရှောင်ရှားနိုင်ခဲ့တယ်ပေါ့။မစားနိုင်ဘူးအောင်အဲ့ဒီလိုအပြန်မှာတော့အဲ့ဒီဖြက်စီးမှုတန်းတားတွေတော့မရှိသေးနဲ့တော့ပြန်သွားတယ်။အခုချိန်မှာတော့ကျွန်တော်တို့တွေကရွာထဲမှာတော့လုံးဝကတ်မရဘူးကြ။အဲ့မှာရဟယင်ကအင်အားပမာဏများလာဖြစ်တဲ့ကြောင့်ကိုဒီဝါလူတွေကျွန်တော်တို့အဖွဲ့တွေရောအားလုံးဖြည့်နေရတယ်ဗျ။စကိုင်းတိုင်းပလဲမြို့နယ်မှာလည်းတိုက်ပွဲတွေပြန်လည်ဖြစ်ပွားနေပြီးစစ်ကောင်စီဘက်ကအင်အား200ကျော်တုံးပြီးဖိအားပေးထိုးစစ်ဆင်နေတယ်လို့ပလဲ PDF ကောင်းဆောင်ပုံကားကပြောပါရယ်။နိုဝင်ဘာ9ရက်နေ့ကပလဲမြို့နယ်မင်းတိုင်ပင်နဲ့ကမ်းတောင်ကြားနေရာ3ခုမှာဒေသရင်း PDF တွေပူးပေါင်းမိုင်းခွဲတိုက်ခိုက်တာကြောင့်စစ်ကောင်စီဘက်ကစစ်သား20ထပ်မံနဲ့တေဆုံးခဲ့ပါရယ်။စစ်ကောင်စီကလေကြောင်းအင်အားပါတုံးပြီးစကိုင်းတိုင်းကိုဖိအားပေးလာပေမဲ့စစ်ရေးအရဒေသခံ PDF တွေအပေါ်အသာစီးမရသေးဘူးလို့ဗိုလ်နဂါးကပြောပါရယ်။စစ်တပ်ကနေအိမ်တွေကိုမိရှို့တာရန်တမ်းပစ်ခတ်တာတွေကြောင့်ပြည်သူတွေကတော့ထိခိုက်ညံ့တာနေရပါတယ်။ပြည်သူလူထုတွေပါတိတ်ကြောညက်ပတ်နေတာမျိုးပဲရှိသေးတာစစ်ရေးအရအသာစီးမရတယ်။အဲ့တော့ကျတော့သူတို့အင်အားအလုံးရင်းနဲ့တို့တာကတော့ရှိနေမှာပဲဟိုနေနေရာမှာတော့သူတို့မနိုင်ဘူးမနိုင်သေးဘူး။ပြည်တယ်ဆိုတာကတော့နက်နက်အင်အားပေါ့ဗျာ။ဒီနေပါလေသုံးပြီးပြက်နေရတဲ့အောင်ရှိလာပြီသူဆိုရောက်ဘက်တွေမှာဆိုတော့အဲ့ဒီလက်နက်အပြည့်လို့ရတယ်အဲ့မဲ့စစ်ဒေတာမှာသူတို့စနိုက်မင်းအားသူပြောရရင်သူတို့မှာအရှုံးရှိတယ်စစ်သုံးစီးရှုံးတယ်အဲ့သူရှုံးတယ်
ကျွန်တော်တို့ကစစ်သုံးသေးသူတို့လောက်မကုန်ဘူးနေဘူးရဲဘော်ကြသုံးမှုမရှိဘူးစစ်ကောင်စီကနောက်မြောက်တိုင်းစစ်ဒေသကိုထိန်းချုပ်ဖို့နေပြည်တော်ကဗိုလ်ချုပ်ကြီး2ယောက်ကကုတ်ကဲနေတာပါတာလွန်အင်အားအသုံးပြုနေပေမဲ့ဒေသခံ PDF တွေကကြားဖြတ်တိုက်ခိုက်ကြကြောင်းထိန်းချုပ်ဖို့ခက်ခဲနေတာဖြစ်ပါတယ်အနောက်မြောက်တိုင်းစစ်ဒေသထဲမှာတိုင်းနဲ့ချီတဲ့ပြည်သူတွေဟာဝင့်ဆုံးခွာထွက်ပြေးနေရပါတယ် PDF တွေကိုရှာမတွေ့တဲ့အခါမှာစစ်သားတွေဟာရွာသားတွေကိုဖမ်းဆီးနှိပ်စက်တပ်ဖြတ်တာတွေလည်းပြုလုပ်နေပါတယ်ကျွန်တော်တုဒ္ဒချမ်းသာပါစကိုင်းတိုင်းကတာမြို့နယ်မိုတာလေးရွာမှာနိုဝင်ဘာလ10ရက်နေ့နေ့လယ်ပိုင်းကဒေသခံ PDF နဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားရမှာရွာအတွင်းလက်နက်ကြီးကြီးကျရောက်ပြီးကလေးငယ်တဦးတရားရကနေအိမ်လေးလုံးမိလောင်ခဲ့ပါတယ်။ဝဲကြီးကျေးရွာဘက်ကထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်နဲ့ကချင်လူမျိုးရေးတပ်မတော် KIA နဲ့ဒေသခံပြည်သူ့ကာကွယ်ရေးတပ်တို့တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီကရန်တမ်းပစ်ခတ်တဲ့အတွက်မိုတာလေးရွာတွင်လက်နက်ကြီးကျရောက်ခဲ့ကနေအိမ်လေးလုံးမိလောင်ဆုံးရှုံးပြီးကလေးငယ်တဦးတန်ရာရခဲ့ကြောင်းဒေသခံတဦးကပြောပါရယ်မိုတာလေးဘက်ကတက်လာတဲ့စစ်တပ်နဲ့ KIA PDF တွေတိုက်ပွဲဖြစ်ကြပြီးစစ်တပ်ကလမ်းပစ်တာမိုတာရွာထဲလက်နက်ကြီးကြီးတွေကျပြီးအိမ်လေးလုံးတော့ပျက်စီးသွားကြောင်းကြည်ရန်စထိမှန်ပြီးကလေးတဦးလည်းကောင်းမှဒဏ်ရာရတဲ့အပြင်မိရှုခံရတဲ့အိမ်တွေလည်းရှိကြောင်းဒေသခံတဦးကပြောပါရယ်တခြားဒေသခံပြည်သူတွေဟာနှိဆက်ရာဆွေမျိုးတွေအိမ်နဲ့အခြားကျေးရွာတွေကိုထွက်ပြေးတိမ်းရှောင်နေကြရကြောင်းလည်းဒေသခံတွေစီကနေသိရပါရယ်တိုက်ပွဲဖြစ်ပွားတာနဲ့ပတ်သက်ပြီးနှစ်ဖက်အကြဆုံးထိခိုက်စီးရင်ကိုတော့တိတိကျကျမသိရသေးဘူးလို့လည်းသိရပါရယ်ရှင်မဥပင် KI စေအိုအုတ်ကြီးအားကျမရေးဌာန CDM ဝန်ထမ်းတွေကိုဖိအားပေးချိန်ချောက်နေတာရပ်တန့်ဖို့မဥပင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကနိုဝင်ဘာလ10ရက်နေ့မှာပြင်းထန်စွာသတိပေးထားကြောင်းသိရှိရပါတယ် CDM ပါဝင်တဲ့ပြည်သူ့ဝန်ထမ်းတွေကိုစစ်ကောင်စီရဲ့တောက်တိုင်ဖြစ်တဲ့နန်း CDM အရာတန်းတွေကစစ်ကောင်စီရန်တရားကိုပြန်လည်လက်ပတ်နိုင်စေဖို့အတွက်ဒီမျိုးစုံသုံးဒုက္ခပေးခဲ့ပြီးအခုခါမှာလည်းမဥပင် KI ပြည်သူ့ကျမရေးဌာနမှစေအောင်အိုဂျီဒေါက်တာကျော်စွာလှိုင်က CDM ဝန်ထမ်းတွေကိုဖိအားပေးနေပြီးဒီလို CDM ဝန်ထမ်းတွေကိုဒုက္ခပေးနေတာကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့မအူပင်အနေနဲ့လုံးဝလက်ခံမှာမဟုတ်ကြောင်းထုတ်ပြန်ထားပါတယ်။မအူပင် KI စေအောင်အိုဂျီအနေနဲ့ထပ်မံဖိအားပေးတာတွေမပြုလုပ်ဖို့သတိပေးချက်ကိုမလိုက်နာဘဲရှစ်ဆက်လို့ဆောင်ရင်ခွင့်လွှတ်ပေးမှာမဟုတ်ကြောင်းပြင်းပြင်းထန်ထန်သတိပေးကြောင်းသိရှိရပါတယ်။မဥပင် KI မြို့နယ်ကျန်းမာရေးဦးစီးဌာနတွေကဌာနနဲ့ကင်းကွာအရာတန်းမှုတန်းတွေရုပ်လုပ်ငန်းသုံးတွက်ချထားတဲ့ကားဆိုင်ကယ်တက်ဘလက်ကွန်ပျူတာတွေအနှံဖို့နဲ့မအနှံရင်လုံထုံလုံနေတဲ့အညီဆောင်ရွက်သွားဖို့မဥပင် KI စေအောင်အုပ်ကြီးဒေါက်တာကျော်စွန်လှိုင်ကအောက်တိုဘာလ25ရက်နေ့မှာညွှန်ကြားထားကြောင်းသိရှိရပါတယ်ရှင်အာဆီယံရဲ့အချက်၅ချက်ပါသဘောတူညီမှုကိုကောင်းထည်ဖော်ဖို့သက်ဆိုင်သူတွေနဲ့ပြုသဘောဆောင်တဲ့တွဲဆောင်ဆွေးနွေးမှုတွေပြုလုပ်ဖို့နဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေအတွက်မှန်တာမရှိဝင်ရောက်ခွင့်ပြုဖို့မြန်မာလက်နက်ကိုင်တပ်ဖွဲ့ကိုကနေဒါနိုင်ငံကတောင်းဆိုကြောင်းမြန်မာနိုင်ငံအထွေထွေရက်ောက်ပွဲပထမနှစ်ပတ်လည်နေ့မှာကနေဒါနိုင်ငံသားရေးဝန်ကြီးကနိုဝင်ဘာ10ရက်မှာကြေညာချက်ထုတ်ပြန်တောင်းဆိုလိုက်ပါတယ်ကျညာချက်ထဲမှာလုံခဲ့တဲ့တနှစ်2020ခုနှစ်နိုဝင်ဘာလ10ရက်နေ့ဒီကနေ့မှာအသီးပုဂ္ဂလစောင့်ကြည့်လေ့လာသူတွေကဒီမိုကရေစီနှိကျနဲ့မြန်မာပြည်သူလူထုရဲ့ဆန္ဒကိုပိုစားပြုတယ်လို့ယူဆရတဲ့အထွေထွေရေးကောက်ပွဲကြီးကိုကျင်းပခဲ့ကြောင်းနဲ့2021ခုနှစ်ဖေဖော်ဝါရီလ1ရက်မှာစစ်တပ်ကအာဏာသိမ်းတာကဒီရေးကြီးတဲ့မှတ်တိုင်ကိုပြက်ပြားစေပြီးနိုင်ငံရဲ့ဒီမိုကရေစီအရှိန်ကိုရောင်းပြန်လှန်ပစ်ခဲ့တယ်လို့ဖော်ပြထားပါတယ်ဒီကနေ့နိုဝင်ဘာလ10ရက်နေ့ရွေးကောက်ပွဲနှစ်ပတ်လည်နေ့မှာကနေဒါကမြန်မာပြည်သူတွေရဲ့ဒီမိုကရေစီလိုလားချက်တွေကိုအခိုင်အမာထောက်ခံကြောင်းထက်လောင်းပြောကြားလိုက်ပါတယ်လို့လည်းဆိုပါတယ်ကနေဒါနိုင်ငံကအကြမ်းဖက်မှုတွေကိုရပ်တန့်ဖို့လူ့ခွင့်ရေးကိုလေးစားလိုက်နာဖို့နဲ့မတရားဖန်ဆီးခံထားရတဲ့လူအလုံးကိုလွှတ်ပေးဖို့ဆက်လက်တောင်းဆိုနေပြီးငင်းချင်းရင်းနဲ့အလုံးပတ်ဝန်းနိုင်တဲ့ဒီမိုကရေစီအနာဂတ်ကိုမြင့်တင်ပေးမယ်မြန်မာပြည်သူလူထုရဲ့မျှော်လင့်ချက်တွေကိုဆက်လက်ပံ့ပိုးပေးသွားမှာပါလို့လည်းထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်ရှင်စစ်တပ်က2020ပါတီစုံရွေးကောက်ပွဲမှာတက်တွင်မင်းမတမာမှုအမြောက်များကိုပြုလုပ်ခဲ့ပြီးရွေးကောက်ပွဲဥပဒေကိုလေးစားလိုက်နာတာမရှိဘဲကျမတော်သားတွေရဲ့မဲတွေကိုစစ်ကောင်းဆောင်ပေးစေခြင်းနဲ့ပါတီကိုမဲထည့်ခဲ့ရတယ်လို့ CDM တက်မတော်ရရှိစစ်တီတွေကပြောဆိုပါတယ်
ီသတင်းကိုအောင်သူပေးပို့ထားပါတယ်ရှင်2020ပါတီစုံထွေထွေရွေးကောက်ပွဲဟာမဲမဲ့တမားမှုတွေရှိတယ်ဆိုပြီးစစ်တပ်နဲ့ရွေးကောက်ပွဲအနိုင်မရရှိခဲ့တဲ့နိုင်ငံရေးပါတီတချို့ကဆွဆွဲခဲ့ကြပါတယ်။အဲဒီနောက်စစ်တပ်ကလူထုကရွေးချယ်ထားတဲ့အစိုးရကိုလက်နက်အားကိုနဲ့နိုင်ငံတော်ရဲ့အာဏာကိုလုယူခဲ့ပြီးအစိုးရတာဝန်ရှိသူတွေနဲ့အရက်ဖက်ခေါင်းဆောင်တွေကိုဖမ်းဆီးထိန်းသိမ်းလိုက်ပါတယ်။အခုလိုစစ်တပ်ရဲ့လှုပ်ဆောင်ချက်အောက်မှာတာဝန်ထမ်းဆောင်လူချင်းမရှိတဲ့တပ်မတော်အရာရှိစစ်တီတွေဟာအာဏာဖီဆန်ရေးလှုပ်ရှားမှုပြုလုပ်ခဲ့ပြီးသူတို့တွေရဲ့ပြောဆိုချက်တွေအရပြီးခဲ့တဲ့ရွေးကောက်ပွဲမှာစစ်တပ်ကသာမဲမတမာမှုပေါင်းများစွာနဲ့ရွေးကောက်ပွဲဥပဒေတွေကိုချိုးဖောက်ခဲ့တာလို့ဆိုပါတယ်။ကျူတင်မဲပေးရမယ့်တပ်မတော်သားတွေဟာသူတို့ကိုယ်တိုင်သူတို့စိတ်ကြိုက်ပါတီကိုမဲမပေးခဲ့ရပဲသူတို့တွေရဲ့မဲတွေကိုတည်ရေးဘူကြီးတွေကနေတဆင့်စစ်ကောင်းဆောင်ထောက်ခံတဲ့ပြည်ခိုင်ပြူပါတီကိုကိုစားပေးခဲ့တာကိုခံခဲ့ရတယ်လို့ဒါတွေကိုလှုပ်ဆောင်ခဲ့ရတဲ့တည်ရေးဘူကြီးစင်ရောကဆိုပါတယ်။စစ်စင်ရေးတော့ထွက်နေရတဲ့သူတွေစီကကျွန်တော်တို့ဒီဟိုဈေးခါပေးလစားပေးလမ်းကြောင်းဒီအတော့အပြန်တဲ့တွေကိုကျွန်တော်တို့ဒီတစ်လကျော်နှစ်လကျော်ကြာတဲ့နေရာတွေရှိပါတယ်။အဲ့တော့ကျွန်တော်တို့ဒီမပေးနိုင်ပါဘူး။အဲတချို့ဒီစစ်စင်ပြန်လာတဲ့အရာရှိစစ်တီတွေဆိုလဲကျွန်တော်တို့မေးတာရှိပါတယ်။ကျွန်တော်တိုင်ရေးဘူကြီးတောင်းမထားဆောင်နေတော့မဲရတော့ဘူယူတို့ပါဘူယူတို့ပဲစိတ်ကြိုက်ပေးလိုက်တာမဟုတ်လား။အေးငါစိတ်ကြိုက်တော့မဟုတ်ပါဘူးကွာ။ဟိုငါတို့ဒီဌာနချုပ်မှာတွားပြီးတော့ဌာနချုပ်ကအနေထားတိုင်မဲငါတို့လောက်ရတာပါဆိုပြီးတော့တချို့ဒီပေါက်ကွဲတဲ့စစ်တီလေးတွေရှိပါတယ်။အဲ့လိုမျိုးလေးတွေကျုံရတာရှိပါတယ်ခင်ဗျ။စစ်စင်ရေးတွားပြီးထမ်းဆောင်နေတဲ့သူတွေဆိုတာတိုက်အင်အားရေကျွန်တော်တို့သုံးပုံနှစ်ပုံရှိပါဒီတပ်ပြင်ပြက်ကွက်နဲ့သုံးပုံနှစ်ပုံရှိပါတယ်အဲသူတို့တွေကိုကျွန်တော်တို့ကဒီမဲအိတ်တွေနဲ့ကျွန်တော်တို့ရွေးကောကနေကျွန်တော်တို့တူတင်မဲစာအိတ်တွေတွားယူလိုက်တယ်ယူပြီးကမှကျွန်တော်တို့ဒီကာယကံရှင်အရာကြီးစစ်တီတွေကိုပေးတဲ့ပုံစံမျိုးနဲ့လုပ်ပြီးတော့ဟိုကျွန်တော်တို့မပေးပါဘူးကျွန်တော်တို့ကကျွန်တော်တို့ပဲဒီကိုကွယ်မှုဌာနချုပ်မှာတွားပြီးတော့ဟိုအရာကြီးစစ်တီတွေစီကိုမပေးဘဲနဲ့ကျွန်တော်တို့ကကျွန်တော်တို့ဒီကိုယ်တိုင်ဟိုစိမ့်လိုက်ရတာပေါ့နော်ဟိုစိတ်ကြိုက်စိမ့်လိုက်တာပေါ့အဲကျွန်တော်ကိုယ်တိုင်လုပ်ခဲ့ရတာဖြစ်ပါတယ်ရွေးကောက်ပွဲနေ့မှာပဲတပ်မတော်အရာရှိတွေပါတဲ့အဖွဲ့တွေကိုအယက်သားအသွင်ယူစေပြီးမဲယုံတွေကိုစောင့်ကြည့်မှုတွေလှုပ်ဆောင်စေခဲ့တယ်လို့မဲလာပေးတဲ့လူဦးရေကိုလည်းစင်ပြုစုခိုင်းတာတွေရှိခဲ့တယ်လို့ဆိုပါတယ်စစ်တပ်ကရွေးကောက်ပွဲမကျင်းပခင်၈လလောက်လူကလေးကတပ်တွင်းစည်းရုံးမှုတွေလှုပ်ဆောင်ခဲ့ပြီးတပ်မတော်ကာကွယ်ဦးစီးချုပ်ရဲ့အကြံပြုချက်၆ချက်ထုတ်ပြန်ခဲ့တယ်လို့တပ်မတော်နဲ့အစဉ်ပြေမဲ့ပါတီကိုပဲမဲပေးရမယ်လို့ထုတ်ပြန်ခဲ့တာပါအဲ့ဒီနောက်တပ်မတော်အတွင်းမှာမဲပေးပုံပေးနေကြိုတင်ပြင်ဆင်မှုတွေလုပ်တဲ့အခါမှာလည်းပဲခြင်သစ်ပုံပါတဲ့နေရာမှာအမှန်ချစ်ချစ်ဖို့တွေ့ဝိုက်ပြီးပြောဆိုစည်းရုံးခဲ့တာတွေရှိတယ်လို့ဆိုပါတယ်။ဒီပြည်ခိုင်ပြိုးပါတီဒါမနိုင်ဘူးဆိုရင်အာနာသိမ့်နိုင်မယ်ပေါ့နော်။ဘာလို့အာနာဘာလို့လဲဆိုတော့ကျွန်တော်တို့တက်တီမှာလာပြီးတော့စည်းရုံးရေးတွေဆင်းနေပေါ့နော်။ဒုတိယဗိုလ်ချုပ်ကြီးကြီးကိုတိုင်စကားတွေလာပြောကြတယ်။လာပြောကြတဲ့အချိန်မှာလည်းသူကဘာပြောလဲဆိုတော့တက်နေပနာတက်နေပါတီပေါ့နော်။တက်နေပနာတက်နေပါတီကိုမဲပေးရမယ်ပေါ့နော်။အခုကျမျိုးပါသားသာသနာကိုဆောင်ရှောက်ကာကွယ်မဲ့ပါတီဆိုအဲ့လိုမျိုးသူကအဲ့လိုမျိုးလေးတုံးပြီးတော့အဲမဲပေးရမယ်ပေါ့နော်ရှင်းပြောရရင်တော့ဒီပြည်ခိုင်မျိုးပါတီကိုမဲပေးရမယ်ပေါ့အဲ့လိုမျိုးမပြောရုံနဲ့ပေါ့နော်အဲ့လိုမျိုးကျွန်တော်တို့ကိုအဲစီယုံနေပေါ့နော်ဒီမဲပေးတဲ့အချိန်မှာလည်းကျွန်တော်လွတ်လပ်စွာမဲပေးခွင့်မရခဲ့ဘူးပေါ့နော်ကျွန်တော်တို့ရှီတန်းရောက်တဲ့အချိန်မှာဂျူတင်မဲအနေနဲ့အဲပေးရတယ်ပေါ့နော်ဂျူတင်မဲပေးရတဲ့အချိန်မှာလည်းအဲဘယ်လိုပြောမလဲဒီတက်ကနေပြီးတော့ပဲသူ့အစီအစဉ်နဲ့သူပေါ့နော်သူ့အစီအစဉ်နဲ့သူကျွန်တော်တို့ရဲ့နာမည်ရေးတယ်ရေးပြီးသွားရင်ကျွန်တော်ပြည်ခိုင်မျိုးပါတီကိုပဲမဲထည့်ပြီးတော့အဲ့လိုမျိုးပေးခဲ့တာပေါ့နော်အဲ့ဒါကိုလည်းကျွန်တော်တို့ကကြားသိရပါတယ်ဗျာဟုတ်ကျွန်တော်တို့ကစီတန်းမှာရောက်နေကြအောင်လို့မဲဟုတ်လည်းကျွန်တော်အတိအကျပေးခဲ့တာမျိုးမရှိပါဘူးဗျာကျွန်တော်လက်နဲ့ကိုယ်တိုင်မဲပေးခဲ့တာမရှိပါဘူးဗျာဟုတ်ကဲ့2020ပါတီစုံထွေထွေရွေးကောက်ပွဲမှာတက်သွင်းမဲယုံထားခွင့်မရခဲ့တဲ့အကြောင်းစစ်ကောင်းဆောင်တွေကတပ်မတော်သားတွေရဲ့မဲတွေကိုကြိုတင်မဲအနေနဲ့ပြုလုပ်ခဲ့ပြီးတက်ပြင်ကိုထွက်ပေးခဲ့တဲ့မဲအရေအတွက်ကရာခိုင်နှုန်းအဖြစ်ကြည့်မယ်ဆိုရင်6ရာခိုင်နှုန်းထက်မပိုဘူးလို့အဲ့ဒီစည်ရင်းတွေကိုပြုစုခဲ့တဲ့တပ်မတော်အရာရှိကဆိုပါတယ်တချို့တမတော်သားတွေဆိုရင်အဲ့ဒီကာလမှာနေပြောင်းတာဝန်ယူခဲ့ရပြီးမဲနှစ်ခါပေးခိုင်းခဲ့တယ်လို့စစ်ကောင်းဆောင်တွေထောက်ခံတဲ့ပါတီအနိုင်ရရှိအောင်စစ်တပ်ကမဲမတမာမှုပေါင်းများစွာကိုခေါင်းဆောင်တွေကရွေချက်ရှိရှိလှုပ်ဆောင်ခဲ့တာလို့ဆိုပါတယ်တမတော်ကောက်ကွေးဦးစီးချုပ်ကိုယ်တိုင်မဲပေးတဲ့နေ့မှာတမတော်နဲ့လက်တွဲပြီးအလုပ်လုပ်လို့ရတဲ့ပါတီကိုမဲပေးခဲ့တယ်လို့မီဒီယာတွေကိုထုတ်ပေါ်ပြောဆိုခဲ့ပြီးရွေးကောက်ပွဲရလဒ်ကိုလက်တင်ခံမှာဖြစ်တယ်လို့လည်းပြောဆိုခဲ့ပေမဲ့နိုင်ငံတော်ရဲ့အာဏာကိုသိမ်းယူခဲ့တာဟာစစ်ကောင်းဆောင်တွေထောက်ခံတဲ့ပါတီမဲရှုံးနှင်းခဲ့တာကြောင့်ဖြစ်တယ်လို့စီရီယန်တမတော်အရာရှိတွေကမှတ်ချက်ပြုပြောဆိုပါတယ်ကျွန်တော်အောင်သူပါခင်ဗျာမြန်မာစစ်တပ်ကအယက်သားပြည်သူတွေပေါ်လူခွင့်ရေးချိုးဖောက်ကျူးလွန်မှုတွေပေါ်ဥရောပသမ္မဂကတနင်္လာနေ့မှာရှုတ်ချလိုက်ပြီးတိုက်ခတ်တိုက်ခိုက်မှုတွေကိုချက်ချင်းရပ်တန့်ဖို့တောင်းဆိုခဲ့ပါတယ် EU နိုင်ငံကြားရေးမှူးဝါဒကြီးကဂျိုးဆက်ဘော်ရဲကမြန်မာပြည်သူတွေရဲ့ဒီမိုကရေစီဆန္ဒအရရွေးကောက်တင်မြှောက်ထားတဲ့အယက်သားဆိုရကိုရှုတ်ချလိုက်တာဟာလူသားချင်းဆန္ဒထောက်ထားမှုလူမှုရေးစီးပွားရေးနဲ့လူ့ခွင့်ရေးဆိုင်ရာဂျိုးဆက်တွေနဲ့အတူပြည်သူတွေရဲ့ဆန္ဒကိုပြောင်ပြောင်တင်းတင်းချိုးဖောက်လိုက်တာဖြစ်တယ်လို့မြန်မာရွေးကောက်ပွဲပထမနှစ်ပတ်လည်နေ့မှာ
ထုတ်ပြန်တဲ့ကြေညာချက်ထဲမှာပြောထားပါတယ်။ကုလပသမဂ္ဂဟာချင်းပြည်နယ်ရှိအရက်သားပြည်သူတွေနဲ့ခြေရွာတွေကိုနှိပ်စက်ညှဉ်းပန်းမှု၊လိမ်မိုင်းဆိုင်ရာကြမ်းဖက်မှု၊မတရားဖမ်းဆီးမှုများ၊ပုဂ္ဂလိကပိုင်ပစ္စည်းများနဲ့ပါသာရေးဆိုင်ရာနေရာတွေကိုဖျက်ဆီးခြင်းတွေပါဝင်မြန်မာစစ်တပ်ရဲ့တိုက်ခိုက်မှုတွေကိုဥရောပသမဂ္ဂကအပြင်းထန်ဆုံးရှုတ်ချပါတယ်လို့နိုင်ငံနောက်မြောက်ပိုင်းမှာစစ်တပ်အင်အားတိုးချဲ့မှုကိုရည်ညွှန်းပြီးအလေးပေးပြောကြားခဲ့ပါတယ်။ချင်းလိုတိုက်ခိုက်မှုတွေချက်ချင်းရပ်တန့်မှုနဲ့လူ့ခွင့်ရေးနဲ့နိုင်ငံတကာဥပဒေတွေကိုပြန်ပြောင်းတင်းချိုးဖောက်မှုကျူးလွန်သူတွေအတွက်တရားမျှတမှုနဲ့တာဝန်ခံမှုတို့ကိုလည်းတောင်းဆိုခဲ့ပါတယ်။ဒီရင်းဆစ်ဆောင်နေရစွန့်ခွာရသူတွေအတွက်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေပေးအပ်ဖို့နိုင်ငံတကာအဖွဲ့အစည်းတွေကိုဘေးကင်းလုံခြုံစွာဝင်ရောက်နိုင်စေဖို့အတွက်စစ်တပ်အာဏာပိုင်တွေကိုဗော်ရက်ကတတိပေးခဲ့ပါတယ်။ EU အုပ်စုအနေနဲ့မြန်မာနိုင်ငံအတွက်အကူအညီတွေဆက်လက်ပေးအပ်နေမှာဖြစ်တယ်လို့လည်းကတိပေးခဲ့ပါတယ်ရှင်။ပုတ်ကုံရဝင်ငွေစင်းရှင်းလင်းဖို့ကြံရှိတဲ့ကုမ္ပဏီစင်းမှာစစ်တပ်ပိုင်းမြမစီးပွားရေးဥပိုင်ကုမ္ပဏီနဲ့တရားဝန်ပိုင်ကုမ္ပဏီတို့ဖက်ဆက်ဆောင်ရွက်နေတဲ့မြမဝန်ပိုင် Mining Copper ကုမ္ပဏီကငွေကြေးပမာဏအများဆုံးဖြစ်တယ်လို့ဗဟိုဘဏ်ထုတ်ပြန်ချက်အရသိရပါတယ်။စစ်ကောင်စီလက်အောက်ခံဗဟိုဘဏ်က2019ခုနှစ်အတွင်းပုတ်ကုံတင်ပို့ခဲ့ပြီးပုတ်ကုံရငွေပြန်လည်ဝင်ရောက်ဖို့ကြံရှိတဲ့ကုမ္ပဏီတွေအနေနဲ့စင်းရှင်းလင်းဖို့အချိန်ရပောင်30သတ်မှတ်ချပြီးစီးရှင်းလင်းခြင်းမရှိပါကစီးပွားရေးနဲ့ကုသရေးဝယ်ရေးဝန်ကြီးဌာနရဲ့ပုတ်ကုံသိန်းကုန်ဆိုင်ရာလုံခြုံလုံခြုံတွေနဲ့နိုင်ငံခြားသုံးဝေစီမံခန့်ခွဲမှုဥပဒေပါပြဋ္ဌာန်းချက်တွေအရဆက်လက်ဆောင်ရွက်သွားမယ်လို့စစ်ကောင်စီဗဟိုဘဏ်ကနိုဝင်ဘာ2ရက်ကအတိအပေးထုတ်ပြန်ထားပါတယ်။ကြေညာချက်အရပုတ်ကုံရဝင်ငွေစီးရှင်းလင်းဖို့နဲ့ကြန့်ရှိနေတဲ့ကုမ္ပဏီပေါင်း663ခုရှိပြီးငွေပမာဏအားဖြင့်အမေရိကန်ဒေါ်လာ 956.8 ဘန်ရှိပါတယ်။အဲ့ဒီထက်ကမြန်မာဝန်ပေါင် Mining Copper ကုမ္ပဏီကအမေရိကန်ဒေါ်လာ 103 သန်းကျော်နဲ့အများဆုံးရှိနေတာတွေ့ရပါတယ်။ပုတ်ကုံရဝင်ငွေစင်းရှင်းလင်းဖို့ကြံနေတဲ့ကုမ္ပဏီတွေအထူးသဖြင့်စစ်တပ်နဲ့ဖက်ဆက်လုပ်ကိုင်နေတဲ့တရားဝန်ပေါင်ကုမ္ပဏီလိုစီးပွားရေးလုပ်ငန်းတွေကိုစစ်ကောင်စီလက်အောက်ခံဗဟိုဘဏ်အနေနဲ့ဒဏ္ဍာရီဆိုင်ရာစီမင်းစည်းကမ်းတွေနဲ့အညီတကယ်တမ်းအရေးယူဆောင်ရွက်ပါမလားဆိုတာကတော့မသေးကြပါဘူးရှင်။ချက်သိန်း200အထက်ရောင်းဝယ်တွေကို Digital ငွေပေးချေစနစ်နဲ့သာရောင်းချကြဖို့စစ်ကောင်စီထိန်းချုပ်ထားတဲ့ဗဟိုဘဏ်ကနိုဝင်ဘာ3ရက်ကညွှန်ကြားချက်ထုတ်ထားပါတယ်။ဒါပေမဲ့လက်ခံရောင်းချသူအနေနဲ့ဗစီင်းကငွေသားပြန်လည်ထုတ်ယူခြင်းရင်ရောင်းရငွေရဲ့50ရာခိုင်နှုန်းကို2ချိန်သို့မဟုတ်3ချိန်ခွဲပြီးငွေသားထုတ်ယူနိုင်တယ်လို့ဗဟိုဘဏ်ကဆိုပါတယ်။ရောင်းသူရဲ့ဗစီင်းအစ်စ်ထဲကိုဝယ်ယူသူကဒီဂျစ်တယ်စနစ်နဲ့ငွေပေးချေရင်တန်ဖိုးရဲ့50ရာခိုင်နှုန်းကိုငွေသားနဲ့ထုတ်ယူနိုင်ပြီးကျန်50ရာခိုင်နှုန်းကိုရက်ပေါင်း30ရက်ကနေ45ရက်အတွင်းငွေသားထုတ်ယူနိုင်မယ်လို့ဗဟိုဘဏ်ကဆိုပါတယ်။လောက်ခလာစာ6ပတ်ငွေ COVID-19 ဆိုင်ရာကျန်းမာရေးကိစ္စရပ်တွေအတွက်ဖြစ်ရင်တော့ဘဏ်ရဲ့ငွေသားလက်ကျန်ပေါ်မူတည်ပြီးတန်ပတ်ချက်မရှိထုတ်ယူနိုင်တယ်လို့ဆိုပါတယ်။ဝယ်ယူသူကဘဏ်စင်အဟောင်းတွေကို Digital နည်းနဲ့ငွေပေးချေရင်တော့ကျန်ပိုးရဲ့25ရာခိုင်နှုန်းကိုသာငွေသားထုတ်ယူခွင့်ရှိမှာဖြစ်ပါတယ်။နောက်ချသူက Digital ပေးချေမှုကိုလက်မခံကြောင်းစစ်ဆေးပေါ်ပေါက်ရင်တိဆဲဥပဒေအရအရေးယူခံရမယ်လို့တတိပေးထားပြီးdigital ပေးချေမှုကိုလက်ခံမှသာငွေသားပြန်လည်ထုတ်ယူခွင့်နဲ့အခြားကျိုးခံစားခွင့်တွေဖြစ်တဲ့အိမ်ခြံမြေကားအမိပေါက်ပြောင်းခြင်းအခွန်ပေးဆောင်ခြင်းတို့ကိုသက်ဆိုင်ရာဌာနတွေကပြည့်ပြုံမှာဖြစ်တယ်လို့စစ်ကောင်စီဗဟိုဘဏ်ကဆိုပါတယ်ရှင် GBP ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်